လောက်369ခုနှစ်နောင်နဂူလဇန်တရက်ရာဇာကာလရှင်နိုင်ခြင်းကစတင်လို့ဇာဘုံမျိုးဆရာဆန်ရက်ကတိရကိုထောက်ကူပြုအဖွဲ့ကစင်ကျင်းပါတယ်တတိယအကျင့်တိရကိုဓမ္မသဘေကိုယခုကမေတ္တာသီလမေတ္တာပရဏာနဲ့စတင်ဝင်လေပါပြီ။ဓမ္မသဘေပွဲသို့အားဖြင့်ရောက်ရှိလာကြကုန်သောတရားရှိခင်သူတော်ဆယ်ပေါင်းတို့နှင့်တကွ30တဘုံအရ10မြင့်တာအနန္တဆက်ချော်လာ၌ရှိကြကုန်သောအနန္တတတဝါတွေဒိယကသိကင်းခြင်းကြပါစေ၊ဆေယကသိကင်းခြင်းကြပါစေ၊နှလုံးစိတ်ဝမ်းအင်းချမ်းကြပါစေကိုစိတ်နှပါချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့မေတ္တာတွေဖြန့်ဝေပြီးတော့ဓမ္မသဘေကိုစတင်ဖွင့်လေပါပြီ။ဆရာဆန်သေးကိုတောက်ကူပြုဓမ္မသဘေမှာဘောရီတို့ဘောစိမန်သေးကိုတောက်ကူပြုရတော့ကဓမ္မသဘေမှာဟောတာခဲ့တဲ့ဒုက္ခ၄ပါးဒီနေ့ကျန်နေတဲ့သဒုက္ခဒုက္ခတပါးကိုဆရာဆံမဘုန်းကြီးတို့ဒါပြတာဒုက္ခ၄ပါးဆိုတဲ့တရားကိုဘုန်းကြီးတို့၄နေရာ၄ဌာန၄ညခွဲပြီးတော့ဟောတာဒီကနေ့၄ညမြောက်သဒုက္ခဒုက္ခပါလဲဆိုလို့ရှိရင်သမေကာနံတပောဒုက္ခောအဲဒီဒုက္ခအကြောင်းကိုဘုရားတို့နည်းနည်းပြောတယ်။ညဇောဘုရားဗာဝတိစေတော်အကြောင်းတိုင်းနေနေတော့ကိုလိုညာဟူရာကာလမန္တလပါလာမှာဇီဝေကြတယ်တန်ခါတော်တွေပါဠိစလုံးနဲ့ဒုက္ခဘုမာလိုတော့ချမ်းသာအဲဒီစကားလုံးအကြောင်းကိုတန်ခါတော်ရှင်မြတ်ဒီအမျိုးမျိုးပြောဆိုဆင်းရဲကြတယ်ဒုက္ခဆိုတာဘာလဲဩဓမင်းကောင်းကောင်းစားရချမ်းသာရဖို့ဒီလိုယောကလည်းဩအနတ်လေးကောင်းကောင်းရှူရချမ်းသာအဲ့တော့ရောက်ကြရဲ့ပရိသတ်ကြီးဒါကာမဂုဏ်၅ပါးဖြစ်သွားတယ်အဲ့ဒါကာမဒုက္ခဟာကာမဂုဏ်၅ပါးတကယ်ချမ်းသာတာမဟုတ်ဘူးတော့အနည်းငယ်ပြလေးသာယာဖို့အတွက်ယဉ်နိရတဲ့ဒုက္ခတွေကသိမ့်များတာစံတွင်ဇာယမှာကိုချမ်းသာတာမြမပြည်ရောက်မှာသာနာဒုက္ခကာမလောကဒုက္ခဒေဝဒုက္ခအပြမဒုက္ခဒီလိုလူပြည်ပါလေးပဲဟလားတတိပြည့်ရတဲ့ချမ်းသာမင်းပြည့်ရတဲ့ချမ်းသာမင်းလည်းပဲပရိသေရိဧကရိစัจ जा မဲဩသာရတော်လေးဆင်းရဲပဲဒုက္ခမျိုးကိုဆုံးလို့ပဉ္စမဟာချမ်းသာစိတ်ဆိုတာဆုံးပြချက်ကမကြောက်ဒုက္ခအကြောင်းဆင်းရဲပဲရသော်ဗျာရောက်လာတော့ဟာဘာလို့ဆင်းရဲနေကြလဲအာရီတော်ဒုက္ခအကြောင်းဆင်းရဲတဲ့ဗျာခဲ့လို့ဆိုလို့ရှိရင်တော့အဲ့ဒါစာရတွေဘာတွေရေးပြီးတော့ဖတ်ကြပါဦးလေ research paper တွေဥဒေသနာစာရဏီပါအဲ့မြတ်စွာဘုရားကသံဃာတော်တို့ရဲ့ဆွေးနွေးချက်ကြားတော့မှဒီလိုပြညာဆိုကြတဲ့ချမ်းသာဒုက္ခတွေကတကယ်ချမ်းသာမဟုတ်ဘူးဟေ့ချမ်းသာတကယ်လိုအပ်တဲ့ချမ်းသာကဒါပဲဆိုပြီးတော့ချမ်းသာ၄မျိုးကိုတောသားကဇီဝေပါပြောပါတယ်ဒုက္ခဗုဒ္ဓံနမုပ္ပါဒောဒုက္ခပတ္တမဒေသနာဒုက္ခသံကပ္ပသမေတိသမေကန္တတပောဒုက္ခဘေကဝေယံတမယဝစီတရလောကီလောကသုံးဖြင့်ပေါင်းသောမြေမှာဗုဒ္ဓံနဘယရှင်ကိုယ်တော်မြတ်တို့၏ဥပ္ပါဒောပွင့်ထွန်းပေါ်ပေါ်၍လာခြင်းသည်ဒုက္ခချမ်းသာဖို့ပဲဘုရားပွင့်တာလောကမှာချမ်းသာတယ်အဲ့ဒါကိုဘုဒ္ဓဥပါဒဒုက္ခခေါ်တယ်အဲ့ဒီကြောင့်ရကိုဘုန်းကြီးတို့ကဏ္ဍဝလေး93နံမှာဘုန်းကြီးတို့ဟောတယ်ဒါတကဒုက္ခသတ္တမဒေသနာ
ပါဏမဒေသနာရှင်တော်မြတ်ဟောကြားတော်မူတဲ့ဓမ္မကိုတဓမ္မကိုပြန်လည်ဟောကြားနာကြပို့ချသင်ကြား၍ဒီကြရာခြင်းသည်ဒေသနာဆိုတာကုလပလမောကဟောတာတခုတည်းမမှတ်တယ်သင်တန်းတွေပို့ချပြီးတာလဲဒေသနာပဲလက်ချာအမျိုးမျိုးပေါ့ကျောင်းရည်ဒီမှာဆက်ချက်ဆရာတော်ဒီပြီးတော့သောဘဘုသံဃာငယ်တို့အသင်ပေးနေတာဒါလည်းဒေသနာပဲအဲလိုပို့ချတာရောသင်ကြားပေးတာရောဟောပြောတာရောအကုန်လုံးဟာဒေသနာဆိုတဲ့အထက်မှာတဲ့အလုံးပါတော့ဗာဓမဒေသနာရှင်တော်ဘုရားဟောကြားတော်မူတဲ့ဒီသတ္တဓမ္မကိုယံလီဟောကြားနာကြားသင်ကြားပို့ချပြီသင်ကြားရခြင်းလည်းပဲဒုက္ခချမ်းသာတပါးပဲဒုက္ခချမ်းသာတပါးပဲတတ္တမဒေသနာဒုက္ခတရားဟောတရားနာလောကချမ်းသာဖို့ပဲအဲ့ဒါသမိုင်းမှာဘုရားတို့ပြောနာတကသုခသင်္ဂသဗ္ဗမေကိသင်္ဂသရှင်အပေါင်းဤလူအပေါင်းဤရှင်လူအပေါင်းဤအကုန်လုံးကသင်္ဂသဆိုတာနဲ့သင်္ဂဤသိကြုံပြီးသင်္ဂဤရွေးပြီးတော့ပြောမသွားပဲလူလည်းပဲဒီတဲ့သင်္ဂဆိုတဲ့အစုပေါင်းနဲ့ထက်ဒီညမှာချမ်းသာတယ်ဆိုတဲ့နေရာမှာသင်္ဂဤဒီညနေလို့လဲချမ်းသာမှာမဟုတ်သေးဘူးလူလည်းဒီညမှာဧရာဇသံဃာမရှင်အပေါင်းဤလူအပေါင်းဤရှင်လူအပေါင်းဤသမေကြီးကိုရောစိတ်ပန်းညီညွတ်ကြခြင်းဆိုတဲ့ကာယသမေကြီးစိတ်တသမေကြီးနှစ်ပါးရှိမှဧရာလောကသလောကကြီးအတွက်တတ္တိယသောကူမြောက်သောဒုက္ခချမ်းသာခြင်းပဲသမေကြီးဒုက္ခအဲကြတော့ကဆရာဆရာမပြောတာအဲကြတော့ကဟိုဘိုးစိတ်ပန်းမပြောတာဒီနေ့ဆရာဆံကြတော့သမေကနာကိုစိတ်နဲ့ယဉ်ကြည့်မြို့ချကုန်သောပုဂ္ဂိုလ်ပေါင်းတို့ဤလူရောရှင်ရောဘသူပဲဖြစ်ဖြစ်သမေကနာကိုရောစိတ်ပန်းကြည့်မြို့ချတဲ့ပုဂ္ဂိုလ်ပေါင်းတို့ဤတပောရှင်းကြံခြင်းအတုခြင်းဆိုတဲ့လုံနှံမှန်မြလည်းပဲစတုတ္တလေးခုမြောက်သောဒုက္ခချမ်းသာတစ်မျိုးပဲလို့သာသနာ့လူတော်ဆရာဘုရားရှင်ကိုရမြတ်တိစေတဝန္တေဝိဟရံတောဇေတော်ကျောင်းမှနေနေသောကဘိက္ခုနာယဟန်တော်တို့သည်ဒုက္ခသန္တိပါဒဒုက္ခကြောင့်ဆွေးနွေးနေတဲ့အစီဝေဟွာရပါကြောင့်ပြေဝေဣမာနိသတ္တရိဒုက္ခနိဟောရိဒုက္ခလေးလီခိုင်နေစေဆိုတဲ့ဓမ္မကတာဒေသနာတော်ကိုသင်တည်ကရုဏာရှိသမတ္တအဖြင့်ဟောကြားတော်မူခဲ့ပါပဲတည်းသမေကနံတဘောဒုက္ခဘိဒကြီးရဲ့ယွင်ကြီးသားမှာသမေကနံတဘောဒုက္ခအလန္တဘုရှိတဲ့စကားလုံးအဲ့ဒါနိုင်ငံတော်ရဲ့တ slogan အဲ့တော့ဒီရဲ့ထိတ်ပါအမေကနံတဘောသူခေါ်။ဘုရားဆောင်ဘုရားရဲ့ဒေသနာတော်တွေကလူလောကဘယ်မှာပဲသုံးတော့လောကကြီးထဲမှာအကုန်လုံးအဝင်ခွင်ကြ။လေးတောင်နဲ့အဝိုင်းသွင်းသလို၃တောင်နဲ့၄တောင်သွင်းသလို။ဘယ်လိုမရပဲနဲ့ကတိကသဖြစ်နေတဲ့တရားဘယ်မှမရှိလောကကြီးထဲမှာသုံးလျက်နဲ့ဆိုအကုန်လုံးလူနဲ့တစ်ခတ်သေးကြီးဖြစ်ပါအဲ့ဒါဓမ္မဆိုတာဘာလဲဆိုလူလောကကြီးရဲ့အကြောင်းပဲလို့ဒီလိုလေးမှတ်ပေးလိုက်ဓမ္မဆိုတာလူလောကကြီးအကြောင်းအရာတွေကြီးစုထားတာအဲ့ဒါလူလောကရဲ့အကြောင်းအရာတွေကိုစုထားတဲ့ဒီဓမ္မလူတွေကဓမ္မကသိအစ်စ်ပေါ်ရင်တက်တက်ချာချာဖြစ်တော်လည်းပဲလူတွေကနုံနုံချာချာမရှိလို့လူလည်းကရဲ့အကြောင်းအရာတွေကိုပြန်ပြောပြီးတော့တက်ကြွတဲ့ဓမ္မကိုပြောပြီးတော့မနှိုးချာပဲနဲ့အိပ်ပြောနေတဲ့လူတွေကိုဘုရားဘုန်းကြီးတို့ပြောပြောပြီးတော့နှိုးရတာနှိုးလာအောင်ရဲ့တက်ကြွလာအောင်ရဲ့
active ဖြစ်လာတော့မှာနော် awaken ဖြစ်လာတော့မှာဒါ activity ကပေါ်လာတာ activity ပေါ်ရမှာဟိုဘက်မှာ result ဆိုတဲ့အကျိုးတွေထွက်လာအဲ့ဒါတော့ဘုန်းကြီးတို့ပြောပါတယ်သမဂ္ဂနံတဘောဒုက္ခဆိုကြည့်လိုက်သမဂ္ဂဆိုတဲ့စလုံးဟာကာယရောစိတ်ဓာတ်ဆိုနှစ်မျိုးစလုံးညီညွတ်ဖို့ကာယသမဂ္ဂီဆိုလို့ရှိရင်လူအချင်းချင်းနိမိဆက်ဆက်ဒါပေါင်းသင်းဆက်ဆက်တရားစိတ်ဓာတ်သမဂ္ဂီဆိုလို့ရှိရင်ပရိသတ်ကြီးလူပဲနှစ်ယောက်ပဲစုဝေးတတ်တာတစ်စိတ်သေးဖြစ်ရလူဖွဲ့စည်းမှာလူနှစ်ယောက်ပဲဖွဲ့စည်းတတ်တာနိနိကကဆက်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 အင်းလေးလို့ပြောရင် in touch ပေါ့။တရားနဲ့တရားထိထိတွေ့တွေ့ဒီလိုဖြစ်နေတာကိုကာယသမဂ္ဂီပါခေါ်လဲ။ဒီတော့မှစိတ်ဓာတ်ဒီရောနှောပြီးတော့နေတာကျတော့စိတ်ဓာတ်သမဂ္ဂီ။စီအိုးထဲမှာရည်တဲ့ဒီအိုးထဲစီတဲ့ပရိသတ်ကြီးတစ်ထက်စီနေတယ်ဘယ်တော့မှမရောဘူးတအိုးရဲတော့တအိုးရဲပဲအရှင်နဲ့ရေကတစ်ထက်စီဘာလမ်းမေးမှတခါတခါပရိသတ်ကြီးသွားပြီးမောတကနဲ့မောင်းသွားရင်းနဲ့မောတကစီပြတ်လို့ဆိုလမ်းမေးတွေ့ရစီကောက်တယ်အာတော်တော်ကြာကြာတော့ဖုတ်ဖုတ်ဖုတ်တယ်မောတကရက်သွားဘာဖြစ်လဲကြည့်လိုက်တော့အိုးရေလေးကြီးပဲဒီလိုတွေစီနဲ့ရေရောရောင်းတယ်ပြောတယ်တကယ်တော့မရောဘူးဗျာတထက်စီရောက်တာပါဝရလူကတထက်လုံးဝင်သွားလို့အဲ့ဒါကိုကကိုပေါ်တတ်ကလေးဝင်ပေါ့ဗျာဆီအပေါ်မှာနေတာပဲရေရလေးတော့အောက်ရောက်သွားတယ်အဲ့တော့ရောမရတဲ့ကိစ္စတစ်ခုနော်ရေရင်ချင်းဆိုတော့ပရိသတ်ကြီးရေအိုးတဲ့ရေသေးတော့ရောမသွားဘူးလားဆီအိုးတဲ့ဆီသေးတော့လည်းပဲရောသွားနွားတို့ဟိုရဲကိုရေရေဟိုရဲနွားတို့တဲ့ကြီးအဲ့ဒါကြတယ်လေရောတယ်ဗျအဲ့ဒါကြောင့်မြတ်စွာဘုရားရဲ့သာသနာမှာစိတ်ဓာတ်သမဂ္ဂီအချင်းချင်းစိတ်ဓာတ်ဒီပေါင်းစုပ်ပြီးတော့ညီညွတ်တဲ့ဆိုရင်ဘယ်လိုပေါင်းရမလဲဆိုနွန်းနဲ့ရေရင်နဲ့တို့ရောလိုက်ရင်ခွဲမရဘူးလို့အာလုံးတစိတ်သေးဖြစ်နေရမှာအဲ့ဒါကိုခေါ်လိုက်တယ်စိတ်တသမဂ္ဂီခေါ်ကြည့်လိုက်သမဂ္ဂီဘယ်လိုမျိုးလဲကာယသမဂ္ဂီရဲ့စိတ်တသမဂ္ဂီရဲ့ကိုယ်ရင်းလည်းပေါင်းနေကြတဲ့စိတ်ရှင်လည်းပေါင်းနေကြတဲ့အဲ့ဒီလိုသမဂ္ဂနာကိုစိတ်နဲ့ညီညွတ်ချက်ကောင်းသောပုဂ္ဂိုလ်ပေါင်းတို့ဤတဘောရှင်းမမြဉာဏ်မမြအထုသမြလုပ်ငန်းတွေဟာဒုက္ခချမ်းသာဖို့ကြီးပဲလို့သတ္တတတ်သူတော်ဆရာဘုရားရှင်ကိုယ်တော်မြတ်သည်အဝါစာကရုဏာရှိတမေတ္တာအဖြင့်မကြတော်မူခဲ့ပါပေသတည်းကေစီပါဏဝေါအနုရုဒ္ဓသမေကသမ္မောဒ္ဓမာနာအဝိဝိဒ္ဓမာနာထေရသည်ကိဗုဒ္ဓအိညာမိညာပိယသကိုဤသဗ္ဗတန္တဝိဟရတာအနုရုဒ္ဓစေတအနုရုဒ္ဓနန္တိယကိမိလတို့သုံးပါအနုရုဒ္ဓစေတအနုရုဒ္ဓနဲ့စေတတိယရှင်ကိမိလတို့ကိစီပါဏငါဘုရားမေးခြင်းနဲ့အရှင်တတိယယအရှင်ကိမိလယအရှင်နုရုဒ္ဓယန္တာကြီးသုံးပါဝေစီတန်နာတိကယွာအနိဂောသိင်္ဂဥယင်ကြီးထဲမှာနေတော့ကောသိင်္ဂဆိုတာနွားဂျိုးလို့အဓိပ္ပာယ်ရတယ်ဥယင်အပေါက်မှာအင်းရင်းမိကြီးတပင်ဟာအောက်ကဇပင်ထဲပေါက်လာပေါ်ကြမှာခဲမကြီးနှစ်ခုနွားဂျိုးကြီးထောက်တယ်လို့ပဲအဲ့ဒါကြောင့်အဲ့ဒီအင်းရင်းမိကြီးကိုဂောသိင်္ဂအင်းချင်းပဲအဲ့ဒီရင်းမေကအမှတ်ပြုပြီးတော့တဦးရင်လုံးခေါ်တော့ဂောသိင်္ဂဥယင်ခေါ်ကြည့်လိုက်ပြိဿယအင်းရင်တော်ကြီးတပေါင်းလာရွက်တွေကျွေးပြီးတော့တရောလုံး6သို့သောအင်းရင်ကတပေါင်းပွင့်တယ်ဗျာနော်
အဲ့တော့အင်ကြီးပေတွေကဓမ္မောင်းလာမှာပွင့်နေကြတာပြိဿကြီး။ဟိုးပင်ကြီးကနေခုခိုင်းပြတိ။သဗ္ဗပါဠိဖုံးလာခောသဗ္ဗသာလာဂောသိင်္ဂသာလဝနိ။ဂောသိင်္ဂသာလဝနိဂောသိင်္ဂဥယျနေမှာသဗ္ဗသာလာလုံးစုံသောအင်ကြီးပင်တို့သည်သဗ္ဗပါဠိဖုံးလာပင်ခြေကသာရေဂိုင်းပြအတိုင်းအောင်ပင်လုံးကျွတ်ပွင့်နေကြတယ်။သမုဒ္ဒသာသနာမှာအင်ချင်းဆိုတာအတော်ကျေတည်ရှိတယ်အပင်မျိုးပဲ။ဘုရားလောင်းဖွင့်ပြတော်မူတာအင်ချင်းတော်ဘုရားကိုယ်တော်မြတ်ဒီပါရွှေဘုံခေါ်လုံးတာအင်ချင်းတော်ဒီတော့လည်းအဲ့ဒီအင်ချင်းကတပေါင်းမှပွင့်တခုကြတဲ့ရင်ချင်းတွေကရွှေသွားသဆောင်ကြတော့ပြိဿရဲ့အပွင့်တွေမရှိတော့ဘူး။သို့တော့ဘုရားလုံးမွေးတဲ့အချိန်အင်းချင်းတို့တစ်ဒေါ်လုံးကကဆုံလက်ဖြစ်ပေမဲ့ပြိဿရဲ့တစ်ဒေါ်လုံးတစ်ပင်လုံးပွင့်။ဓမ္မုဒ္ဒပြိနိဗ္ဗာန်ဆန်တော့လည်းပဲတစ်ဒေါ်လုံးပင်လုံးချုပ်ပွင့်။အဲ့ဒါကိုအကာလပုဗ္ဗာပိဋကမှာပြောတာပဲလေပြော။ကာလပုပ္ပိအချိန်မဲ့အခါမဲ့ဝိဉ္ဇိမုဇ္ဇပိုင်းနဲ့ပွင့်နေကြတဲ့ဣဇိပင်ပြောတော့ဖြင့်ဣဇိပွင့်တော့ဖြင့်ယမကသာလာဣဇိမင်းအစုံအစုံတို့သည်သဗ္ဗပါဠိဘုံကပင်လုံးကျွပွင့်၍နေနေကြတယ်တောအရေးပေါ်လေသဗ္ဗေကဖွဲ့မဲ့ပုံလေးမှန်းကြည့်ပေါ့သမင်းကြီးပေလေးပင်ရှင်လေးပါသင်္ချာကြွကြတဲ့ရှင်တော်ကြီးတို့ပါအရှင်ဥတ္တမတောစံတပိတဖွင့်နေတဲ့နေရာမှာကြွကြမ်းလို့တော့ကကြွတလုံးထည့်လိုက်တယ်ဥတ္တမကြောသဘောရင်းကတော့အရှင်ဥတ္တမအဲ့ဒီအရှင်ဥတ္တမကြောဆိုတဲ့ရှင်တော်ကြီးရွှေဆက်တော်သွားတဲ့အကြောင်းအရာတခါတလံရေးတာသိမ့်ဖတ်လို့လည်းကောင်းတယ်အရသာလည်းသိမ့်မြောက်လေခမိသက်ဆံဝိတက်သောသိရွေရော်ဤအိန္ဒနီဝံဘိင်္ဂီတဝဲမြတ်တဝဲနေဖဲ၍သိဆုံးခြေသောပုံသောယကောင်မြိုင်တွင်တောင်းလုံးလင်းသာသိရသည့်အယောင်ဘယ်နှမျိုးကြားလိုက်ကြောရိုးရိုးသာပြောမသိလိုက်ပါဗျာလေခမိသက်ဆံဝိတက်သောသိရွေရော်ဤအိန္ဒနီဝဲပိင္ဂီတဝဲမြတ်တဝဲနဲ့ဒီလောက်ဆိုရင်းမိသိရဲ့အယောင်အိန္ဒနီလာဗရမယာယောင်မြတ်တဝဲနဲ့စိမ့်စိမ့်ပိင္ဂီတဝဲရွှေရောင်နော်အဲ့ဒါဆိုတော့ဤသုံးတာတဲ့ကချောသာဗရမယာရီနဲ့တောအုပ်ကြီးအော်ရောင်းဆောင်ချေသားတယ်နဝရလက်စွကြီးများလားပေါ့သိကိတဝဲတက်တဲ့ဝိုင်းနဲ့ဖဲ့၍စိတ်ဆုံးချေသောပုံတော့ဆင်းရောက်ဆောင်ချေတဲ့ပကြီးခန်းကြီးလိုပဲတဘောလာရွှေဆက်တော်သွားတယ်တောထဲမှာဖြတ်သွားတဲ့အတိတ်ကမလို့ရေးတဲ့စာကိုတောလာလာဆိုတာသွားတာပဲပြိတ္တာကြီးအဲ့ဒါရေးလေးလိုပါတော့ဒေါ်လာဆိုတာရှိတာဖြစ်သွားတယ်။တိင္ကိတဝဲမြတ်တဝဲနေဖဲ့ရီစင်းစုံချေသောဘုံတော်ရကုန်မြိုင်တွေတောင်းလုံးနေပါ။အဲ့ဒါကြောင့်အနုရုဒ္ဓစေတအနန္တိယအနုရုဒ္ဓနဲ့ကိမိလတော်ဘောဗန္ဒဝနခောသိင္ကသာလဝနဟောဒီခောသိင္ကဥယျာဉ်ကြီးလှလိုက်တာ။သိလတာပဲပင်ချင်းရင်းကဆက်ပြီးတော့ဂိုင်းပြတိုင်အောင်သဗ္ဗပါဠိဖုံလာပင်လုံးကျွအင်းချင်းမနဲ့ဖွင့်နေကြတယ်အဲဒါကြောင့်အရလောက်တော့လက်ပါရတဲ့အင်းချင်းဦးရမကိသိသဗ္ဗယမင်းပဲတဲ့တုံးမဲ့သင်တို့တည်းသည်ဦးရမနေတာကဘယ်နှပါလဲအရှင်နန္ဒီယအရှင်ကိမိလယအရှင်သူရုဒ္ဓယကေစီမန္တနာမြတ်ရှင်ကိုရုံမြတ်မင်းမြန်လို့တောင်းမဲ့သင်တို့ရွေရီဤမသမိန်ခောသိင်္ဂပါဠဝနေသောပတိ
လာတော်လက်ပါနေတဲ့ခေါသိင်္ဂဥယင်ကြီးတဲ့မှာဗမောဒမာနာပြဇာယေဒီသလုံးမတ္တာပါရလေဗမောဒမာနာချင်းချင်းဝမ်းမြောက်ကြကုန်ပြီဖြစ်၍ဝိဟရဒနေနိုင်ကြရဲ့လားဒီမေခွန်ဖြေရောသာသာကလူတွေဒလောက်တော်လက်ပါနေတဲ့ရွှေနိုင်ငံခေါ်တဲ့တိုင်းပြည်မှာဝမ်းမြောက်ဝမ်းသာတရားနဲ့ဝမ်းမြောက်ဝမ်းသာနေနိုင်ကြရလားဘေးရင်ဖြစ်ဖို့သာဖြစ်တာဘောဓိကဥယျာဉ်မှာတော့ဘုရားမင်းနေအဲ့တော့သမေကန္တဘောသူခေါ်ညီညွတ်တဲ့ပုဂ္ဂိုလ်တွေလို့ရင်အဲ့ဒီလို့ချမ်းသာဖို့ပဲဆိုတော့ညီညွတ်ခြင်းကိုပြန်စားဘုရားမင်းနေတယ်မင်းကောင်းနေအများကြီးတွေကဒီမှာနှလုံးသုံးလုံးလောက်ကိုခေါ်ရည်တို့ပြောနေအချင်းချင်းတယောက်နဲ့တယောက်ပရိသတ်ရင်စိတ်ကောက်မနေကြရဘူးတယောက်နဲ့တယောက်ဝမ်းမြောက်နေရပါတယ်ဘယ်လိုလဲဗျာအင်းရမင်းရဲ့ချင်းချင်းသမောဓမ္မတာဝမ်းမြောက်ဝမ်းသာရှိကြကုန်ပြီဖြစ်ပြီတယောက်လုံးပြီကိုတယောက်ကပါတယ်လေဝမ်းမြောက်နေရမယ်တယောက်ကြီးမွားတုတ်တည်းကိုတယောက်ကပါတယ်လေဝမ်းမြောက်နေရမယ်တရားအောင်မြင်တာကိုဟိုချားတယောက်ကလည်းပဲဝမ်းမြောက်နေရမယ်ဘာဝနာနဲ့ပြောရင်မုဒိတာသမ္မာရမန္တဝမ်းမြောက်ဝမ်းသာရှိကြကုန်သည်ဒီပေတုံးမင်းတို့တို့သည်ဝိရဒနေနိုင်ကြရဲ့လားလို့ဘဂဝါဘုရားပါသခင်ပြောခြင်းကိုရမြတ်ကအပ္ပစီပြီးလို့ရင်နဲ့မင်းမြန်တော်မူခဲ့ပါပဲသတည်အနုရောဒာจิตာဏ္ဍိယအနုရောဒာနဲ့ကိမိလာတော်ကိစီပါဏသုဘဏီဝါကိစီငါဘယကိုရောမြမင်းမြန်လိုတော်တောင်းမဲ့သင်တော်တော်သည်သောဗန္ဒီဣမသမိန်ကိုသင်္ဃသလဝလီတလောက်တော်လပ်ပါတည်တဲ့ဂောသိင်္ဃဥယျာဉ်ကြီးမှာသောဗန္ဒီတို့တွေသည်သမေကကိုစိတ်နှယညီညွတ်ကြကုန်ပြီဖြစ်၍ဒိဋ္ဌိသလောတလောက်မေးလာပြန်တဲ့သမေကဆိုကြည့်လိုက်တာယသမေကိစိတ်တသမေကိဆိုတဲ့သမေကနှစ်ပါးသမေကိနှစ်ပါးလက်ကင်ထားကြကုန်သည်ဖြစ်၍ဝိရဒနေနိုင်ကြကုန်ရလားလို့ဘဂဝါဘုရားပသရေပြည့်ခြင်းကိုရမြတိအသမန္တနုရုဒ္ဓရှင်နုရုဒ္ဓနန္ဒီယပြိမိလာသုံးပါးလုံးကိုအပ္ပစီသိလို့ရင်နဲ့မင်းမြန်တော်မူခဲ့ပါပဲသတည်တမောရှိတဲ့နော်ဒီတော်ဆုံးဇမနိုင်ငံကတန်သူပြည်သားအားလုံးကိုဩမြတ်စွာဘုရားဒီလိုမင်းနေတယ်လို့ပရိသတ်ကြီးသဘောပေါက်ပြီးတော့အဲ့ဒါကောင်းကောင်းလေးဖြေနိုင်ဖို့ရည်ကြီးလိုက်မယ်အနုရောဒစေတနာတိယအနုရောဒနဲ့ကိမိလာတော့တောင်းမသိတဲ့တို့တွေဒီသောပဏိတင့်တယ်လာစွာသောဣမသမိန်ခောသိင်္ဂသာလဝနေဟောဒီခောသိင်္ဂဥယျာဉ်ကြီးထဲမှာအဝိဝဒမာနာဒီစလောကမတ္တဗာရလေအဝိဝဒမာနာဝိဝါဒဆိုတာကွဲပြားတာရင်းကုန်အဝိဝါဒဆိုတာက united or harmony စိတ်တယ်လည်းပဲညီရတဲ့လူအချင်းချင်းလည်းပဲဖြည်းဖြည်းဆက်ဆက်ဖြည်းဖြည်းတွေ့တွေ့အမြဲတမ်းရှိနေကြတယ်အဲ့ဒီလိုအဲ့ဒါကအဝိဝဒမာနာကိုရောစိတ်ပညာညွတ်ပြီးတော့မှငြိမ်းခုံခြင်းမရှိကြပဲနဲ့ဣမသမိသောဗေနိခောတိငါသာလဝနိဟောတိကခောတိငါဥယျာဉ်ကြီးထဲမှာတုံမဲ့သိတော့တည်းသည်ဝိဟရဒနေတိုင်ကြကုန်ရလားလို့ဘုရားဘုန်းဆောင်ပါသခင်ပြားချင်းကိုရောမြတ်ကအပ္ပစီသီလရည်နဲ့မင်းမြန်တော်မူခဲ့ပါပဲသတည်းမေဃပဏ္ဏကုဖြစ်သွားပြီလေ။အဲအဲ့လိုအဲ့လိုဆရာသာကတော့နော်။တေကဘာမေးသလဲ။ခြေသားတို့တယောက်တယောက်ဝမ်းမြောက်စွာနေနိုင်ကြရဲ့လား။
ယောဂတရားကိုဘာမြောက်နေရလဲ။ဒါတော့ယဉ်ကျေးတဲ့ကိစ္စနော်။အဲဒီနောက်ပိုင်းမှာကွန်မန့်သေးတယ်အများကြီးရှိတယ်။ဒါတို့ရဲ့မေကောကကာယတမေကီစိတ္တတမေကီ။ယသမလူရှင်းနေတာယဉ်ကျေးတာကြောင့်ကြောင့်အနေချင်းနေပဲစိတ္တတာပေါင်းလို့ပြ။စီအိုးတွေမှာရည်သက်ထားတယ်။ လူရှင်းနေလိုက်ရင်ညောင်းကလူနေတယ်စိတ်နဲ့စိတ်တည်းနေတယ်ဆိုရင်မနောဝိရေရည်သက်တယ်လို့ပဲအဲလိုရှင်သားတို့တည်းတဲ့ပါမဲ့ကြီးနဲ့နေနိုင်ကြရင်ဟာဥယျာဉ်ကြီးကသိစားတယ်တလောလာပါတဲ့ဥယျာဉ်နဲ့နေတဲ့လူတွေကပြိဿကြီးသူပြောတဲ့အတိုင်းဆိုရင်တရားနဲ့ရဝမ်းမြောက်စွာနေရာမဲကာယသမဲကြီးနဲ့စိတ္တသမဲကြီးနဲ့နေကြရ ဒါမှလက်ပါတဲ့ဥယျာဉ်နဲ့နေတဲ့လူတွေနဲ့လူတွေရဲ့နေနည်းနဲ့ပါပြစ်ထိုင်ကြည့်ဟာမိုနီဖြစ်ပါ။နာမဝိရသိလနေတဲ့လူတွေကအယုတ်ဆိုးလို့မဖြစ်ဘူး။နော်။ဒါတကအဝိဝဒမာနဝါဒမကွဲပဲနဲ့ဣမသမိန်ခောသိကပါလဝနေဟောဒီခောသိကဥယျာဉ်မှာတုံ့ပြန်တဲ့တော်တော်သည်ဝိဟရဒနေနိုင်ကြရဲ့လား။ အယူဝါဒမကွဲပြားပဲနဲ့ရေထဲမှာရေထဲသလိုစီထဲမှာစီထဲသလိုနှိုးထဲမှာရေထဲသလိုသတ္တရပြီပြီးတော့နေနိုင်ကြရဲ့လားလောတ္တာတတ်လို့ဆရာဘုရားရှင်သည်အပေါင်းစီပြီးလို့ရေနေမင်းမြတ်တော်မူခဲ့ပါပေသည်။ နာတကမှာပြောပြတယ်ဆိုတာအညမညာပိယသက္ခူဟိသမ္ပသန္တာဝိဟရတ။အညမညာချင်းတယောက်စီတယောက်ကိုတယောက်ကတယောက်ကိုမြင်လိုက်တဲ့ဆိုရင်ဘာမြင်လုံးလဲကြည့်မလဲဆိုတော့ပိယသက္ခူဟိသမ္ပသန္တာဒိဋ္ဌိပိယသက္ခူဟိသမ္ပသန္တာဆိုကြည့်လား ပိယသက္ခူဟိချင်းကံမျက်လုံးအစုံတို့ဖြင့်ပပတ္တတတယောက်တယောက်ကြီးရှုနိုင်ကြကုန်သည်ဖြစ်ဖြစ်ဝိရဒာနေကြသလား။တယောက်တယောက်ကြီးတဲ့မျက်လုံးကဘာမျက်လုံးလဲ။ပါဠိလိုပြောမယ်ပိယသက္ခူအလုံးပြော။ဒေါသသက္ခူနဲ့မကြီးကြနဲ့။ တော်တဲ့တော်တဲ့ပုံစုလေးမြန်ထမ်းပြီးတော့တော်တဲ့ဝင်သွားတော်ရမသွေးတဲ့သမင်းကြီးတွေဆိုင်တွေဆက်တွေကိုပုံစုတွေ့လိုက်ပြီးဆိုတာနဲ့တပြိုင်တည်းတည်းဘာမျက်လုံးနဲ့ကြည့်လဲ။သတ်ရှင်နဲ့စိတ်နဲ့ကြည့်တာနော်။အဲ့ဒါလူသားချင်းချင်းတဲ့ပရိသတ်ကြီးအဲ့ဒီပုံစုကသာသမင်ကြည့်သလိုမကြည့်အောင်။ဘာမျက်လုံးနဲ့ကြည့်ရမလဲ။အမေကရင်ခွင်ထဲကခလေးကိုကြည့်သလိုဟုတ်လား။ ပရိသတ်ကြီးရွတ်နေတဲ့မေတ္တာသုံးပါဒီစာပါလာပဲမာတယတဏိယဘုဒ္ဓမာယုကဧကဘုဒ္ဓမနုရကေဧဝံမိသဗ္ဗဘူတေသူမနတံဘာဝယေအပရိမာဏံရေမှာခလေးပိုက်ပြီးတော့သုချိုတိုက်ကျွေးနေတဲ့ပြီးခင်သည်အဲဒီခလေးကပြီးခင်ရရှင်ဝင်တဲ့ချင်းကြီးတွေရိုချခြင်းငယ်တွေပေါက်ချ ဒါပါလို့အညီကြီးပြီးသွားပြီမဒီမေဒီဒီကလေးကိုပြိတ္တာကြီးရှုတော်သမျိုးမျိုးနဲ့အပြစ်ရှာတဲ့မျိုးလုံးနဲ့ဒီကလေးကိုအမေဒီကြည့်သလား။ပြန်တော့မှမကြည့်ဘူးချင်းကြီးတွေပြီးသွားပြီဘယ်လိုချစ်သွားမျိုးလုံးနဲ့ပဲကြည့်တယ်။အဲဒီကလေးကလူမကြလို့ချင်းနဲ့ကလည်းနေရိုက်တော့ကအမေဒီဒီကလေးကိုပြိတ္တာကြီးဒေါသမျိုးလုံးနဲ့ကြည့်သလား။ပြန်ပါဘူး။ မာသာစပီရစ်မေတ္တာဆိုတာအမေစိတ်မျိုးတွေပြိတ္တာကြီးဘယ်သူကပါကြောင်းကြောင့်မှအပြစ်မရှာဘူး။ဒီလိုကကလေးအမေဒီဘယ်လိုပဲကျင်ကြီးတွေတုံ့ချခြင်းတွေတုံ့ချခြေလက်တွေနဲ့ရိုက်နေကြောင်းဒီစီကမှုအမေဒီကလေးကိုပြစ်မရှာသလိုပဲ။အရှင်ဘုရားကကြီးကြီးအမေတို့ရဲ့စိတ်သားဒီကလေးတွေရဲ့ပုံမှာချစ်သောမျိုးလုံးနဲ့ပဲကြီးတယ်ဘယ်လိုလား။ အမေဒီသာသမီတွေကမောင်းတီးတော်မျိုးလုံးနဲ့မရှိဘူး။အဲဒါကြောင့်အိညာမိညာချင်းချင်းပြည့်ရစက်ကိုကြီးချစ်ခင်သောမျိုးလုံးအဆောင်တော်ဖြင့်မပတ်ပန်တန်ကိုစီကိုစီကြီးစုဆက်ဆံနိုင်ကြကုန်သည်ဖြစ်ပေတုံမဲ့သင်တို့တို့သည်
ဘာဝရင်တင်တယ်လာဇောရာဟိမသမေကောသိင်္ဂသာနာဝင်တယ်လာဥစ္စာပါနေတဲ့ကောသိင်္ဂဥယျာဉ်ကြီးမှန်ဝိဟရတဒိနေကြီးကျဲ့လာလို့ဘဂဝါဘုရားပတ်သိင်္ဂပညာရှင်ကအာသမတံနုရဒရှင်နုရဒပတိကြီးကိုအပ္ပဇီမိလို့ရင်နေမင်းမြန်တော်မူခဲ့ပါပေသတည်း သမက္ကန္တဘောဓုခေါ်ညီညွတ်တဲ့ပုဂ္ဂိုလ်ရဲ့အကျင့်ညီညွတ်တဲ့ပုဂ္ဂိုလ်ရဲ့အလောဘိဒါရဲ့ချမ်းသာဖို့ပဲအဲဒီဇာတ်ရိုက်ကိုမူတည်ထားပြီးတော့ဘောသိင်္ဂဥယျာဘုရားရောင်းဆိုနေနေနဲ့အရှင်မြတ်သုံးပါးကိုဒီမေခွန်းတွေပေးတာအဲတော့ဘုရားပရိသတ်ရဲ့ချမ်းသာကြောင်းအကျင့်ဆိုတာကိုပြောနေပြီတိက္ကဘောစိတ်နဲ့ညီညွတ်စွာနေမှာနှစ်ကတယောက်တယောက်ဝမ်းမြောက်စွာနေမှာသုံးကဝါဒမကွဲပဲအယူဆမကွဲပဲနေမှာလေးကတယောက်တယောက်ချစ်သောမျက်လုံးနဲ့ကြည့်နိုင်မှာအဲ့ဒါမှဘုန်းကြီးတို့ပရိသတ်ကြီးပါပြီချမ်းသာကြအဲ့ဒီလေးကတခုခုပြည့်စည်ပြီဆိုလို့ရှိရင်ဒီဥယျာဉ်ကြီးဘယ်တော့လှလှ နေတဲ့ပုဂ္ဂိုလ်တွေစိတ်ချမ်းသာနဲ့ကိုယ်ပဲအဲ့ဒီဥယျာလှပစ်ပါတယ်အဲ့ဒါမြတ်စွာဘုရားပြီးတော့အရှင်တို့တို့တာအရှင်နန္ဒီယရှင်ကိမိလာမတင်သုံးပါးတို့ဖြေကြတယ်အဖြေဟာတမျိုးတည်းပဲရှိလာဘဝတမေသုလဘဝတမေယောဧဝသူပေဟိသဗ္ဗမဇာရိတတေဝိဟရာမိ အလောရသရှိတဲ့စလုံးပဲလာဘာဝတအယအတော်လိုက်ခါသုလာဘာဝတဒီဘဝကောင်းကောင်းကြီးကြကြပြီဘာရကားရစီကိုရတာလားတိုက်တိသောက်ကိုရတာလားမီလီယံဘီလီယံလောက်ရှိတဲ့ပိဿာနေရတာလားအဲ့ဒါတွေကိုယတော်တယ်လို့ပြောတာမဟုတ် ရာဟိဝရူပိသဗ္ဗမဇာရိတတေဝိဟရာမိတလောင်းအချင်းကောင်းတဲ့ပုဂ္ဂိုလ်တွေတလောင်းစိတ်ဓာတ်ကောင်းတဲ့ပုဂ္ဂိုလ်တွေနဲ့အတူနေခွင့်ရတာဘဝမှာအရာကောင်းပဲတဲ့အနုရုဒ္ဓရှောက်တယ်နော်အနုရုဒ္ဓနဲ့အတူနေတာကရှင်သန္တိယရဲ့အရှင်ကိမိလာအဲ့ဒါအနုရုဒ္ဓကလည်းဒီနှစ်ပါးနဲ့နေရတာတပည့်တော်တို့ဘဝပါတယ်အရာကောင်းလိုက်တာအရာတော်လိုက်တာ အဲ့ဒီနှစ်ပါးနဲ့နေတော့ဘယ်လိုနေလို့အရတော်အရကောင်းတယ်လို့ဆိုတော့ဘုရားသောကတက်ကပြောခဲ့တာငါ့ကိုရှိတယ်တိသုံးပါးစလုံးသုံးထဲမှာဘောသင်္ဂဥယျာဉ်ထဲမှာတိဘယ်လိုနေလဲကာယသမဂိနဲ့နေတယ်စိတ်သမဂိနဲ့နေတယ်ခီရောတကိဘုဒ္ဓဘာလို့လဲရေနဲ့ရောသလိုအကုန်လုံးပါပြည့်တယ်ရောနောလို့နေနေကြတာ ဓာတုယံပရိသတ်ရောသွားတယ်နော်ဓာတုသောဝဘိကဝေသတ္တသံတံတံဒီသမေတိသတ္တဝါရေဓာတုမှရောကြတယ်ဟောဒီစကောတောင်ချေဗျာမြတ်စွာဘုရားနေနေတဲ့တစ်ချိန်ကဲစကောတောင်ပေါ်ကနေပြီးတော့ဒေဝဓာတ္တဆိုတဲ့ရဟန်းတော်သုံးလို့ပဲမိုင်မဲတွေကိုယ်တော်ပန်းပန်းရစီးယုံပြီးတော့ သက်သောဘုရားကိုအဆက်စီနေရှင်တနည်းပြောရင်တန်တော်ရင်းစင်းပေါ့ချောင်းချောင်းတက်ဖြတ်တယ်အဲ့လိုတိပိသားတွေကြောက်တုံကြီးလိမ့်ချတယ်မဟုတ်လားမှန်ပါဗျာဩဝရဆိုကြောက်တုံကြီးကလိမ့်တာကြောက်တုံကြောက်တုံကြီးရိုက်ပြီးတော့သလုံးလုံးမှာအိုးဘုပ္ပောက်သလိုဟိမ့်သွားအာကြီးကြီးနဲ့သာကြီးပဲပါညာလေးဆိုသံဃာတော်တွေပြေးလာကြတယ်ပြေးလာတော့တောင်ပေါ်ကဒေဝတာမပြေးတာဘူး ဝိုင်းပြီအဲ့ဒါဒေဝတာကပါလို့လဲသူတော်လုံးပတ်ပြီးတော့ဖွဲ့ထားတဲ့အုံခဲတဲ့သူကိုရော်တွေသူနဲ့ဓာတ်တူတဲ့ကိုရော်တွေအပငါးရာတောင်ရှိတယ်ဗျာသူနောက်ကအဲ့ဒါကိုရော်ခတ်ဆိုးဆိုးတွေသူစီးရောက်တာဗျာအဲ့ဒါကိုရော်တွေ900နဲ့သူကရှိကတန်းစီပြီးတော့ပြန်လာရှာအင်ဒြေရရာတွေထွက်လာပြီ ကိစ္စကိုတောင်းကြည့်လို့လှဲပြီးတော့လမ်းလျှောက်ပြီးတော့ဝိုင်းရှင်နာရကမေးတယ်ရှင်မြတ်မလုပ်တာဗျာဆိုဘုရားတဲ့လုံလုံကြီးဘယ်သူကပြောလိုက်သေးတာ
လောက်ကြတာဟုတ်ဘူးဟာအဲလိုဆိုလို့ရှိရင်တော့ရှင်အာနန္ဒကလည်းမဖြစ်ဘူးဒီကိုယ်တော်တွေတော့အင်အားကောင်းနေတော့သူလည်းအင်အားပြမယ်ဆိုရှင်အာနန္ဒကလည်းပဲသူ့လိုတိပိရိကတရကိုတော်900ခေါ်လာပြီးတော့တောင်ကြီးပတ်ထားတယ်ဆိုတော့ဟိုကိုယ်တော်ငါးရဲ့လက်သိမလောက်တာဘူးမလားအင်အားကျတော့ balance ဖြစ်သွားဟာဘယ်လိုဖြစ်နေလဲမဖြစ်သေးဘူးနော် over strength ဒီမှာဆိုတော့ရှင်မကသဘကထွက်လာဒုတင်ဆောင်ကိုတော့900ကတစ်ထပ်ပတ်တာခြေတော်လေးပုံပဲထွက်လာပညာချွန်တဲ့ကိုတော့900တစ်ထပ်ပတ်တာဟာရှင်မဝလာကထွက်လာတကူထူးကျင်တဲ့ကိုတော့900တစ်ထပ်ပတ်တာအာဘုန်းကြီးတို့ပြိတိုင်းရှင်သောတော်တာလာလေဦးမယ်ဒိဗသကူထူးကျင်တဲ့ကိုတော့900ပတ်တာထဲလေဟုတ်ပရိသတ်ဓမ္မဂတိကဘုန်းကြီး900လည်းပါသေးတယ်အရှင်ဘုံနာခေါင်းဆောင်ရင်ပါမှာဘောရဘုန်းကြီးတို့ရှင်ဘုံနာကဓမ္မဂတိကဤတဲ့ခေတ္တဘုရားမှာထက်လိုက်ထက်လိုက်ထက်လိုက်သွားနေကြတယ်ဒီဝတ္တသူအုပ်စုပြေးလို့ရသေးလားလို့ပြေးတာအဲ့ဒါမြတ်စွာဘုရားကလှမ်းကြည့်ဟာကောင်းအောင်စရာကောင်းလိုက်တာတအုပ်စုနဲ့တအုပ်စုပရိသတ်ကြီးမရောဘူးနော်ပညာအုပ်စုတဘောအုပ်စုတိပိတကသရအုပ်စုဒေဝသကုအုပ်စုဒေဝတာကဲသို့သောလူမဘုန်းကြီးမိုင်းအုပ်စုအုပ်စုလည်းအုပ်စုလည်းသွားနေရအဲ့ဒီမှာမြတ်စွာဘုရားပြောတာဓာတုသောဝေဘိကဝေသတ္တသံတ္တတိသမင်းတိယဟန်တို့သတ္တတွေကဓာတုမှရောလို့ရတယ်အဲ့ဒီမှာဟောဟိနာတိမုဋ္ဌိကဟိနာတိမုဋ္ဌိကေသတ္တိသတ္တတ္တိသမိတိစိတ်ထညံ့တဲ့ပုဂ္ဂိုလ်တွေကညံ့တဲ့လူချင်းရောသွားကြတယ်။ကလျာဏတိမုဋ္ဌိကကလျာဏတိမုဋ္ဌိကေသတ္တိသတ္တတ္တိသမိတိစိတ်ထကောင်းတဲ့ပုဂ္ဂိုလ်ကပါလေစိတ်ထကောင်းသူချင်းချင်းရောနှောသွားတယ်။အေးဓမ္မတူရင်မရောဘူးတဲ့။ဘာနဲ့တူလဲစီအိုးတဲ့ရေထက်ရေအိုးတဲ့စီထက်ရေမရောသလိုပဲဓမ္မတူရင်မရောကြဘူး။ဓာတုသံသန္တနသေဒနာကိုအဲ့ဒီတောင်းကြီးမှာပြောတာ။အဲ့ဒါရောရှင်သာနုရုဒ္ဓတတိယခိမိလသင်တို့သုံးပါးဥယျာဉ်ထဲမှာ1ကာယသမေကီ2စိတ်သမေကီ3တယောက်တယောက်ဝမ်းမြဝမ်းသာ4ဝါဒမကွဲပဲညှိခေါ်ခြင်းမရှိပဲငါနှုတ်နဲ့ရင်နဲ့ရောသလို6တယောက်တယောက်ချစ်သောမျက်လုံးနဲ့ကြည့်ပြီးတော့နေနိုင်ကြရဲ့လားပြိတ္တိအဲ့ဒါတွေအကုန်ခြုံလဲလို့ရှိတယ်နော် United တို့ Unity တို့ Union တို့ရဲ့အခြေခံစည်းမျဉ်းတွေပဲညီညွတ်ချင်းရဲ့အခြေခံ Discipline တွေအဲ့ဒီမှာရှင်သူရုဒ္ဓါကထလျောက်တာတပည့်တော်ဒီနမတဲ့နေရတာဒီဘဝအရတော်လိုက်တာဗျာဒီနမတဲ့နေရတာရတော်လိုက်တာသူရုဒ္ဓါလျှောက်တာရှင်တတိယလည်းဒီတဲလျှောက်တယ်ရှင်ကိမိလလည်းဒီတဲလျှောက်တယ်ရှင်ကိမိလကလည်းအိုးအနုရုဒ္ဓါနဲ့ရှင်ကိမိလနဲ့နေရတာရတော်လိုက်တာရှင်တတိယပြောတာရှင်ကိမိလကလည်းတတိယသူရုဒ္ဓါလိုဘုန်းကြီးတွေနဲ့အတူတူနေရတာဘဝမှာအရတော်လိုက်တာအဲဒီလိုသုံးပါးတပတ်လည်အောင်ပြောတာကို၆ချိန်ဖြင့်သုံးပါးစလုံးဘာဖြစ်လဲ1ကာယသမိုင်းကြီးတွေရှိကြတယ်2ကဘာလဲလဲစေတသမိုင်းကြီးတွေရှိကြတယ်3ဘာဖြစ်လဲတယောက်တယောက်ဘယ်သူပါမဲလို့လို့ဝမ်းမြောက်ကြတယ်4ကဘာလဲလဲဝါဒအယူဝါဒလည်းမကွဲရဘူးခံယူချက်တွေလည်းမကွဲဘူးနားကပါတယ်လေနားတော်နဲ့ရင်နဲ့ရောသလိုအကုန်လုံးလူချင်းရောစိတ်ချင်းရောပါပဲရိုးနေကြ6ပါတယ်လေတယောက်တယောက်ချစ်သောမျက်လုံးနဲ့ကြည့်ကြတယ်ရန်ရှာလိုတဲ့မျက်လုံးတွေတော့မကြည့်ကြဘူးအဲ့ဒါကြောင့်သုံးပါးသလုံးတူနေရတာကတယောက်တယောက်ဟိုးဒီလိုနေရလို့အရာတော်လိုက်တာဗျာဒီလိုလျောက်တော့မြတ်စွာဘုရားရဲ့ရှင်မစကားကဘောဗဒဝတ္တကိုသိင်္ဂသလဝနံကိုသိင်္ဂသလဝနံကိုသိင်္ဂဥယျင်ကြီးကသောဗနံဝတ္တเจตေရှိသောတင့်တယ်ဘာဝိသောရကအဲ့ဒီလိုနေနိုင်ကြတဲ့အတွက်ကြောင့်ကိုသိင်္ဂဥယျင်ကြီးဘာဖြစ်တာเจตေရှိသောတင့်တယ်ကား
ပါမောင်90နေတဲ့ပြည်သူမြန်မာနိုင်ငံတော်လည်းပဲဒီအောက်ကလည်းပဲပြိဿကြီးဟိုးကျောက်တော်ပြည်သူကြီးနဲ့သိလှမြေပေါ်မှာကြီးလိုက်ရင်လည်းပဲသစ်တော်တွေပါနေတဲ့ချောင်းဒီမြောင်းနေပြည်ဒီဖရာဇီဒီနဲ့သိလှလှလှတဲ့ဒီမြေကြီးမှာပြိဿကြီးကိုကိုယ်ရင်ထဲမှာနေတဲ့မတိသုံးပါလို့ဒီပြိဿကြီးကာယနာမေကြီးနဲ့နှစ်ပါတယ်လေစိတ်ဓာတ်နာမေကြီးနဲ့တော့ တယောက်တယောက်ပါတယ်ဝမ်းမြောင်းနေကြဆိုရင်လေးကပါလေတယူဝါဒမပွဲရမယ်နဲ့သင်နေကြပြီဆိုရင်ငါးကပါတယ်တယောက်တယောက်ချက်သွားမြဲလုံးနဲ့ကြည့်နေကြပြီဆိုရင်ခொနည်းကအိုးညီညွတ်လို့ရောသောဆိုတာဘလောက်တောင်ရောတယ်နွားတို့ဦးရဲ့ကြီးရောသလိုရောသွားတာအဲ့လိုဆိုလို့ရှိရင်တော့ပြိဿကြီး မြန်မာနိုင်ငံတော်ပြည်တော်စုမြန်မာနိုင်ငံတော်ယူနီယံအော့ဖ်မြန်မာနော်တိတ်လာပါလေလို့ခေါ်ရင်းတို့ဒီလိုမျှော်လင့်ညဇောင်ရဲကခေါ်သိင်္ဂဥယျာဉ်ကိုပါပြောတယ်တောဗန္ဒဝတ္တခေါ်သိင်္ဂသာလဝနံခေါ်သိင်္ဂဥယျာဉ်ကြီးလာလိုက်တာတောဗန္ဒဝတ္တခေါ်သိင်္ဂသာလဝနံခေါ်သိင်္ဂဥယျာဉ်သိတ်လှတယ် အဲဒီလောကသင်္ကန်းဥယျာဉ်ကိုလှပအောင်သင်တို့တန်သာစင်နိုင်ကြပြီလေနတ်တန်သာစင်နဲ့နီးရှိရင်ပြောကြသမ်းပါဆိုတော့မအရှင်သူရုဒ္ဓရဲ့ရှင်တန်တိယရဲ့ရှင်ကိမီလာရဲ့ပရိသတ်ရဲ့ဘယ်နှပါလဲသုံးပါပြောတယ်စကားကိုရိုရီကမှာသုံးပါပြောတဲ့စကားကတစ်မျိုးနဲ့ပြောတယ်သုံးပါသုံးမျိုးမပြောဘူးနော် အဲ့တော့ပြောနေတဲ့ကတမျိုးတွေကပါလဲဆိုတော့ဘဂဝန်စိတ်တန်နိခိပိတ္တဝါအိမိသာယေဝအာယသမန္တနံစိတ်တသဝဇေနဝဒါမိဘာနေမှာဘုန်းတော်ကြီးတော်မူသောဟောမြတ်စွာဘုရားအာဟာတပိတော့အနုရုဒ္ဓသည်အနုရုဒ္ဓရဲ့လျှောက်ထားချက် ပါကံစိတ်တန်နိခိပိတ္တဝါတပိတော်ရဲ့စိတ်ကိုချထားပါတယ်သူ့စိတ်ကိုလျှော့ထားတယ်ပေါ့ပရိသတ်သူ့အလိုဆန္ဒတွေကိုမလောက်ထားလျှော့ထားနေတာကဘယ်နှပါးလဲအနုရုဒ္ဓကအကြည့်ဘုရားနဲ့ပရိသတ်ကြီးကိုဝမ်းခွဲဒေဝဆက်ကိုထွချွတ်အဲ့ဒါသူကအယားယာဘုံလေးကြီးကျယ်တယ်ဘုရားနဲ့လည်းသွေးသားလည်းထောဆာ အဲ့ဒါကြောင့်မလို့ဟေးဟိုကုရဏပမင်းတို့ငါကြိုက်အောင်ဒီငါလိုကြနေဆိုတာအနုရုဒ္ဓကရုပ်သလားအနုရုဒ္ဓကသူ့အလိုဆန္ဒတွေကိုအကုန်လုံးလျှော့ပြီးတော့အတူနေသောနှစ်ပါးရဲ့အလိုကြနေပေးတယ်အလားပြန်တန်းတဆင်တဲ့ဒီဥယျာဉ်ကြီးလှဆိုတာအဲ့လိုနေလို့လှ တကံစိတ်တနိဂိပိတ္တဝါအိမိသယေဝသမန္တနံစိတ်တသဝသေနဝဒါမိတပိတော်ရဲ့စိတ်တွေကိုလျှော့ထားပြီးတော့အတူနေတဲ့မထေနပါးရဲ့အလိုဆန္ဒအတိုင်းမဲ့တပိတော်နေလိုက်တယ်ဖုရားဟောအဲ့ဒါဆိုတတိယလျှောက်ဆိုတော့နတိယလည်းဒီတိုင်းမလျှောက်ပါဘောလားတကံစိတ်တနိဂိပိတ္တဝါအိမိသယေဝသမန္တနံစိတ်တသဝသေနဝဒါမိ တွေ့တော်လည်းပဲကိုယ်စိတ်ကိုယ်ဆန္ဒအကောင်လျှော့ထားပြီးတော့တူနေတဲ့အနုရုဒ္ဓနဲ့ကိမီလာအလိုလိုက်ပြီးတည်ပဲဘုရားကိမီလာလျှောက်ရင်လည်းပဲဗာနေမလာဘုန်းတော်ကြီးတော်မူသောဟောမြတ်စွာဘုရားအာမိတပိတော်လည်းပဲသာကံစိတ်တန်နေပြီတော်ကိုယ်စိတ်ဆန္ဒတွေကောင်လုံးလျှော့ထားပြီးတော့ပါအိမေသာယေဝသမတနာစိတ်တသဝသေနဝဒါမိယတူနေတဲ့ ဘထေနပါရဲ့စိတ်ကြိုက်လိုက်ပြီးတော့နေလိုက်တယ်ဘုရားလို့အရဝန္တဘုန်းတော်ကြောင့်ပါတဲ့ဘုရားရှင်ကိုရောင်ပြေကောင်ဝါဆောင်ရွှေနေတော်ကြောင့်ဘုရားတန်ချာကြလေကောင်းသည်တမဟာစီတမဟာစီကမိမိတို့ရဲ့စိတ်ခန္ဓာတွေကိုလျှော့လျှော့ထားပြီးတော့မှနှစ်ပါးစီနှစ်ပါးစီအလိုကြအောင်နေတယ် သုံးပါးတပတ်လေတဲ့ကံမှာကြည့်လိုက်ရင်သုံးပါးသလုံးကိုယ်စိတ်ဆန္ဒတွေကိုလျှော့ပြီးသားမဖြစ်ဘူးလားဖြစ်ပါဗျာ
ါနှစ်ပါးစီနှစ်ပါးစီလည်းပဲပြိဿယအလိုပြည့်ပြည့်မနေပေဘူးလားအဲ့ဒါကြောင့်သုံးပါးသလုံးကစိတ်ဓာတ်တွေကိုတင်းမာ၍မထားကြပဲသုံးပါးသလုံးသူတို့စိတ်ဓာတ်တွေကိုဘယ်လိုနဲ့လဲတင်းတင်းမာမာမထားကြပဲနဲ့သုံးပါးသလုံးကစိတ်ဆန္ဒတွေကိုလျှော့ထားပြီးတော့သုံးပါးသလုံးအလိုချက်အောင်နေတဲ့ဤကိုနာနာဤခွန်တော်ပန္တိကာယဤကံသဗ္ဗနာမိမိစိတ်တံဗာနေဘဂဝါဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားမယံတပည့်တော်တို့ညီနောင်သုံးပါနာနာကာယပိကိုကာယကတော့တကိုယ်စီတကိုယ်စီဖြစ်ပါလေသိတဲ့ရဲ့သုံးပါနေတဲ့ကံမှာသုံးကိုမရှိဘူးလားမရှိပါဘူးနာနာကာယခေါ်တယ်ကိုယ်ခန္ဓာကဒီကိုယ်စီဒီကိုယ်စီဖြစ်ပေမဲ့လို့ဧကံသပန္နမင်းကြီးစိတ်တည်းစိတ်တည်းတွေကတော့တစိတ်သေးပါဗျာနာနာကာယဖြစ်ပေမဲ့လို့ဧကစိတ်တည်းနဲ့နေတယ်ပါဠိလိုပြောတာဗမာလိုပြောရင်သုံးကိုဖြစ်ပေမဲ့ဘယ်နှစိတ်လဲဟာဘောဓိကဥယျာဉ်ကပေးတဲ့သင်္ကန်းစားနော်တော့ကတော့ပြောတယ်ဟာတကုတ်တစိတ်ဤတယ်သောကတစိတ်သူတို့မပြောကြဘူးဘုဒ္ဓိသုတ္တန်ကပြောနေတယ်ဘယ်တကူမှတစိတ်သုံးပါးနေလို့သုံးကူမှတစိတ်ထဲကဲဆယ်ပါးနေလည်းပဲဆယ်ကူတစိတ်ဖြစ်မှာပေါ့ဘောဓိကသုတ်နှစ်သုတ်ရှိတယ်ဇူလဂေါသိင်္ဂတာမာဂေါသိင်္ဂသုတ်ကြတဲ့ပြိဿကြီးခုနှစ်ပါးနေအဲ sorry 6ပါးနေမာဂောသိင်္ဂသုတ်တဲ့တော့6ပန်းနေ6ပန်းနေပြီလေနေပေမဲ့လို့6ကိုဖြစ်ပေမဲ့လို့စိတ်တက်က6မျိုးမဟုတ်ဘူးတဲ့ပြိတ္တိုင်း6ကိုတစ်စိတ်ဣမရေ3ပန်းဒီတော့ဥက္ကထွက်သွားပြီးတော့တခြားတော့ကိုရွှေပြောင်းသွားကြတဲ့အခါမှာနောက်တာဒီခောသိင်္ဂကိုရင်မှာပဲသတိသုံးတော့မူကြတယ်မတည်6ပန်းရှိတယ်အဲ့ဒါကဖြစ်ရတဲ့ခုမို့လို့သူကသီးကြသုတ်တဲ့ခုရှင်သာရိပုတ္တရာအရှင်မောဂလအရှင်မဟာကတ္တပအရှင်သုရုဒ္ဓာအရှင်ရေဝတ္တအရှင်အာနန္ဒာ6ပါးဒီဥယျာဉ်မှာပဲပမတိ3ပါးလောကထွက်သွားတခြားတော့ပြောင်းဒီ6ပါးလာ6ပါးလာနေတော့လေမြတ်စွာဘုရားကကြွလာပြီဒီလိုပဲကောသိကဥယျာဉ်ကြီးကွာသိလှတာလားတင်ပြောကြစားပြောကြစားကောသိကဥယျာဉ်ကိုဘယ်လိုအလှပြင်စမ်းစားရှင်မလဲသာရှင်သာရိပုတ္တရာစပြောတာကောသိကဥယျာဉ်ကိုပညာနဲ့စမ်းစားရှင်မလှတယ်ဘုရားပညာချွန်တော့ပညာအကြောင်းပြောကောသိကဥယျာဉ်ကိုသာရိပုတ္တရာရှုတော့ကဘာနဲ့လှပြင်နောက်ရှင်မောဂလကပြောရှင်မောဂလပြောဆိုတော့ဩတပည့်တော်ကတော့ဂောသိင်္ဂဥယျာဉ်လတ်တော့အောင်တကိုးနဲ့တန်းစားခြင်းသူကဣတိမန္တဣတိတေနာဒကရှင်မကသပပြောဆိုတော့ရှင်မကသပကဒုတင်ဣတိတေဒုတင်ဆိုတာတော်တော်လေးပြောရင်ချိုးချိုးချန်ချန်ရောင်ရောင်ရေးရေးကျင့်တာကိုဒုတင်ခေါ်တကယ်လည်းအများကြီးရပြီပဲသူသုံးတယ်ပဲလက်ကနဲ့ပေါ့နော်သောမေဖြစ်တဲ့လူတွေအများကြီးရှိပြီပဲလိုက်မစားဘူးသောကစားမယ်ပေါ့အဲ့တော့ရတဲ့လက်ခံနဲ့ဆိုတဲ့ဒိဗ္ဗမုတ်ပဲနဲ့ချိုးချန်သွားကျင့်တာကိုပါပေါ့ဒုတဲ့ကျောင်းတယ်မနေဘူးတဲ့တော်တဲ့သိပ္ပံအောင်နေရှမကသဘောသတိသာဖြစ်တဲ့ညာအဲ့လိုကျင့်အဲ့တော့သာပါပြောလဲဟာဒလလာတဲ့ဥယျကိုဒုတဲ့ကျင့်နေတဲ့သာရှင်သာတာပေါ့ဗျာသူရှုတော့နေသူပြောသွားတာတော့သူပါစပက်တစ်နဲ့သူပြောအဲ့လိုမျိုးရမလဲအရှင်သာရိပုတ္တရာကပါတဲ့တန်တာရှင်မဲအရှင်မောဂလန်ကတော့အေးတကောတဲ့တန်တာရှင်မဲသုပတ္တရှိရပါဘာအရှင်မဂတ်တဘာကပါတဲ့တန်တာရှင်မဲဩဇာယိနေရဝိယသောဇာယိစီပွားရေးဗန္ဒာယိချိုးချိုးချမ်းချမ်းကျင့်ကြအရှင်မောဂလန်ကဩ sorry ရှင်မဂတ်တဘာကဒီလိုလာနာနုရုဒ္ဓကဘာပြောအာမြတ်စွာဘုရားဒီပါစေကုနေတန်ခါရှင်မလားတရကရှင်ဤဝရကသူကဇံဝင်သားလေးရှိတယ်ဇံနဲ့တန်တာဖြစ်
ရှင်အာနန္ဒာကတော့ပိဋကသုံးပုံဆောင်တယ်။သူကြတော့မရပြည့်တဲ့ဣတရေကမှတ်တာ။ဒီပိဋကဇရာဖြစ်ပေမဲ့ပြည့်တဲ့ဣတရေကဘ ਹੁ တုတ္တဣတတဲ့။ဒါလေအကြာမြင်များတဲ့ပုဂ္ဂိုလ်တွေနဲ့တန်တာဆယ်မှတ်လာမယ်တဲ့။ဘုသူဒ္ဓခေါင်းပါတဲ့ပုဂ္ဂိုလ်တွေနဲ့တန်တာဆင်လို့မလား။ဖိုင်လာလည်းရတဲ့နှစ်တော်တော်ကြာကြာ။နှစ်တော်တော်ကြာဆိုတော့90တခုနှစ်လောက်ကပါဘုရားတိုင်းနိုင်ငံဘာကောင်းမျိုးတနည်းအားမတဲကိုနေနေတော့ဒကမကြီးတယောက်နဲ့အခြားလူတစုဒကမကြီးတယောက်ကကောင်းဆောင်လာပြီလာပြီးတော့ဘုန်းကြီးတို့တော့နှုတ်ဆက်တာဗျာလာလဲလို့ဆိုတော့ဂျာတဲ့လူတွေသာအဲ့ဒီတယောက်ကဂျာကောင်ဆက်မှုတဲလို့သူကလာတာဘာလို့လောက်တာလဲဆိုဘာကောင်းမှာယူနီဘာစီတီတခုApex University ရှိတယ်။အမှားတရားကြီးပဲ။အဲဒီတဲ့ကတော့မလောက်လာလျှောက်တာ။ရလာလို့ရှိတော့မရဘူး။ဟာမဲရကြလေဗမာနိုင်ငံကဒီဒီတဲ့ကတော့ထွက်တဲ့ပုဂ္ဂိုလ်တွေကထိုင်းနိုင်ငံကတဲ့ကတော့ထွက်ပုဂ္ဂိုလ်တွေချက်ပြင်ရအရာခြွန်သားကြီးပဲခရကြတယ်ဆိုတာဘာဖြစ်တာလဲဆိုသူကသူရည်ပြီးတော့ပြောတယ်။ဘာပြောလဲဆိုသူအင်တာဗျူးလုပ်တော့ပဲကျန်တော့ကွန်ပျူတာကြီးလာချထားကွန်ပျူတာကလက်နေတဲ့ဟိုကီးဘုတ်ရှိရှင်းကလည်းကွန်ပျူတာရဲ့မော်နီတာကြီးကဗန်းနဲ့တူတယ်တယ်လီဗီရှင်းကြီးနဲ့မတူဘူးလားအဲ့တော့သူကဟဲ့ဒီလက်နေစက်ကြီးကလည်းတယ်လီဗီရှင်းနဲ့တွဲနေရတာကိုလို့သူကသွားလုံလိုက်တာအဲ့ဒါနဲ့ပြုတ်ထွက်သွားဒါတကယ်ဖြစ်ရဘုန်းကြီးတို့ဖိတ်တယ်ဘုန်းကြီးတွေးကကုမ္ပဏာပြန်ပြောတာရှင်တော့မပြောမိဘူးအဲ့တော့ရှင်အာနန္ဒာရဲ့ဘ ਹੁ တုတ္တကပိဋကသုံးပုံနော်အဲ့တော့လူတွေလည်းပဲသူဆိုင်ရဆိုင်ရအချားမြေတွေ့ကြုံများမှာဩဟောဒီလည်းနေစကြီးကတယ်လီဗီရှင်းကြီးနဲ့ဘယ်လိုတွေ့နေရပါမလဲဆိုတဲ့ကူကဘလောက်မနောက်တန်းအောက်တန်းရောက်နေပြီလဲဆိုတာအဲ့လိုဖြစ်သွားတာအဲ့တော့ဒီဥယျာဉ်ကြီးကိုအဲ့လိုလူတွေနဲ့တန်းတာဆိုင်ရင်လှအောင်ပါလားနော်ပြောင်းစုပြပါနိုင်တာကိုလှပအောင်ဘယ်လိုတန်းတာဆင်မလဲစဉ်းစားဖို့ပဲရှင်သာရိပုတ္တရာကဗာနဲ့တန်းတာဆင်မလဲပညာရှင်မောဂလန်ကဗာနဲ့အဲရှင်မောဂလန်ဆိုတော့ဘယ်လိုပုဂ္ဂိုလ်ဆိုတာသိပြီးသားနဂါးနဲ့တွေ့ရင်တော့ချမ်းမယ်ဆိုတဲ့တဲကရှင်မောဂလန်သိသောကပေါ်လာတဘောသောချက်ပြီးတော့ဘုရားရှိခိုးနေဒီဖင့်လုပ်တဲ့နေရာမှာရှင်ဘာမလာသိသွားနေအဲ့လိုသွားရင်တက်မြက်တဲ့ပုဂ္ဂိုလ်တွေလိုတယ်နောက်တတိယကဘုရင်လဲဘာနဲ့တန်းလာရှင်တော့ရှင်ဘာကသဗ္ဗကတော့ဘာပြောလဲဘိဇာသုံးဆွေးရရမသုံးကြတဲ့ချိုးချိုးချန်ချန်စီစီစစ်စစ်လောက်ကြဒူတင်ကဒီလိုပြောမှာပေါ့နော်ဒါမှလည်းလှမှာအရင်ကရောသုံးဆွေးဖြစ်ပြီးလို့ရှင်နောက်ကျကျွေးတင်ကျော်ဖြစ်ဖြစ်တဲ့နာနောတာကပါတယ်လေဒိဗံဆဲခုဒကမာလုံးကိုပြင်နေသွားရှိရမယ်ပြိဿာကြီးဟုတ်လားအေးနာရှင်ရေတာကပါတယ်လေဇံဝင်စားရ stability of the mind ဇံဆိုရစိတ်ရဲ့တည်ငြိမ်မှုပဲနော်စိတ်ကမငြိမ်ရင်လည်းပဲမလှပါဘူးတိုင်းကြီးနောက်နံပါတ်6ကရှင်အာနန္ဒာပြည့်စုံပါပြီအော်ဒီတယ်လီဗီရှင်းနဲ့ဒီလက်နေစက်ဘယ်လိုတွေ့ရပါ့မလဲဆိုရင်သွားပြီးမလာတော့ရုပ်ဆုံးဘောဓုဒ္ဓများရမယ်နော်ဘောဓိင္ကဥယျာဉ်ကြီးကိုမတိ6ပါးတော့ကိုစွမ်းရစွမ်းရကိုရှုတောင်းတယ်တန်စာဆင်သွားကြတာဒီဘောဓိင္ကဥယျာဉ်ပဲအဲ့တော့မြတ်စွာဘုရားကရမဏီယအာဟုသောကောသင်္ဂသာလဝန္တရမဏီယဘိကဝေကောသင်္ဂသာလဝန္တဒောတိနာရတိယန္တုကောသင်္ဂဥယင်ဤလာလိုက်တာဒောတိနာရတိညဆိုတာကလည်းပဲရှင်နေလည်းမကြမြူလည်းမဆိုင်တိမ်လည်းမပေါ့အသူရင်လည်းမဖမ်းမဲ့တဲ့ရှင်နေမြူတဲ့သူရင်မကိုသူရင်ငါမြူသူရင်မိကိုအငြိကြီးငါမျိုးကင်းပြီးတော့တန်ခြင်းစင်ကြဲတဲ့ညချမ်းကာလသဗ္ဗပါဠိဘုံလာသာလံအင်းခြင်းမင်းအပြူအင်းခြင်းမင်းပြူအင်းခြင်းမင်းအောအလုံးတို့ကလည်းပင်လုံးကျော်ပွင့်အောင်လှနေတဲ့ဒီဥယျာဉ်ကြီးမှာ
ခြေသား6ပါးတော့ကိုရှုတော့ကလည်းကိုယ့်ဟာကိုယ်ကိုယ်ဆွားရဆွားရနဲ့တန်ဆာဆင်ကြတာကောင်းပေါ့ကွာဒါပေမဲ့ငါဘုရားကတော့ထုတ်တင်နေတာဆိုပြီးတော့ဘုရားမင်းတဲ့စကားဘုန်းကြီးကကြော်ပြီးတော့ပြောလိုက်ဣဒ္ဓသာရိပုတ္တဘိက္ခုပိသပါဒပိဏ္ဍပါဒပဋိက္ခန္တောခြေသားသာရိပုတ္တမနဲ့ဆန်းကတဲ့ဆန်းစားပြီးတဲ့အခါချိန်ကြီးရအရာချင်းကပြီးတော့ပါလင်္ကံအဘုသိတ်တဝဥဆုံးကာယပတိဒါယသရပိဓမ္မလင်ခွေလို့ထားပြိဿယဘယ်လိုခွေထားအေးကျသောဘုရားဘောရီပင်ချေပလင်းပွေမှာဘုရားပြည့်ပြီးခொနည်းလုံးလုံးဓမ္မလင်ခွေတစ်ခွေသေးပဲဆိုတာကြားမှုတယ်နော်အဲ့တော့ခொနည်းလုံးတိုင်းနေတဲ့ဓမ္မလင်ခွေတစ်ခါမှမပြင်းဘူးမပြောင်းဘူးဆိုတော့ခொနည်းမှာမှဘယ်နှခွေရတစ်ခွေပဲရခုဘုန်းကြီးတို့ပြိဿဘယ်နှခွေလောက်ရပါအခွေလေးကိုရေလုံးပြဘုန်းကြီးတော်သုံးခွေလောက်ဖြစ်သွားတယ်။ဒီတော့တပတ်တပတ်သိပြီလို့မဖြစ်ဘူးဆိုပြင်ရ။အဲ့တော့ဇွဲသတ္တိအကြောင်းကိုပြောပါနော်။နာတဝါအိမပလင်ကပိဋိသာမိယာဝတိနာနုပါဒံအာသဝေဟိစိတ်တဝိမုစိတ်တိတိ။နာမိနန္ဒနဲ့ကင်းဝတဲ့ကိလေသာတွေကိုအကျွမ်းမဲ့မပင်နိုင်သေးတဲ့ကလပ္ပလုံးဒီတမလင်ခွေကိုငါမပြတ်ဘူး။ဘာလို့ဆိုလို့ရလဲ။ဇွဲလုံးလာကိုပြောတာ။ကိုယ်တိုင်နဲ့ရှိနေတဲ့ကိလေသာကြီးကြီးကိုမပင်နိုင်သေးတဲ့ကလပ္ပလုံးဘာလဲ။တမလင်ခွေမပြတ်ဘူးအယုံကြည်ကြီးဆုံးဆုံးအလုံးလုံးနဲ့အဲဒီလိုအလုံးလုံးတဲ့ဇွဲလုံးလာဝရိယရှိတဲ့ပုဂ္ဂိုလ်တွေနဲ့တန်သာဆေမဒီဥယျာဉ်ကြီးပို့လာမယ်တော့ဘုရားပြောရတာလူပြင်းနေတဲ့တန်သာဆေရင်ဘရောမလား gain ဆက်တိုင်းဓမ္မလင်ကိုမပြတ်ဆွဲနေတာလောက်ကြပြီးတော့ဟုတ်လားပြင်းတဲ့ကောင်းနေတယ်ဆိုရင်တော့သွားပြီးအောက်တန်းနောက်တန်းကနေပါအဲရာယနာတဝဟာအိမပလင်ကပိဋိသာမိငါဒီဟောဒီဓမ္မလင်ငယ်ကောပေတော့မှမပြတ်ဘူးယံဝမေနံឧបဒါယအာသဝေဟိစိတ်တံဝိမုစ္ဆေတတိတိနာသနာကိဝတတိယသတယအာသောတရားတွေမကုံခံမိတဲ့ကလပါလုံးဘာမဖြစ်ဘူးလဲဓမ္မလင်ကမဖြစ်ဘူးဆိုတဲ့ဇွဲလုံးလာတဲ့အာထုတ်တဲ့ပုဂ္ဂိုလ်ရင်းနဲ့တဏ္ဍာဆေမဒီဥယျဘာဖြစ်မှလဲလာမယ်ဆိုတော့မှဥယျအလှဖြင့်တဏ္ဍာဆေနဲ့ဤဟာခုနှစ်နည်းဖြစ်သွားတယ်နော်ရှင်ကရဟန္တာကြီး6ပါးတို့ကသူတို့နီးတဲ့သူတို့ဆန္ဒဆင်သွားတာတွေကိုပြောပြီးပြီနောက်ဆုံးမြတ်စွာဘုရားကတော့အလုံးလုံးတဲ့ပုဂ္ဂိုလ်ကြီးဇွဲလုံးလားကောင်းတဲ့လုံလဝရိယရှိတဲ့ပုဂ္ဂိုလ်တွေနဲ့တန်တာဆင်မဒီလောကမှာဘာဖြစ်ပါလဲလှပမှာဖြစ်ပါလေ gain အလုံးအလုံးလုံးကြပြင်းလို့တော့မရဘူးဆရာလက်ပြတန်းစားဆင်တဲ့ဒီဗဏ္ဍီဖြစ်တယ်ဒီမီးဒီတော့ကခန္ဓာမီးဖြစ်ပါတယ်ပြီးတော့မှဘုန်းကြီးတို့ပြိဿယကိုတက်ကစကလုံးပြန်ကောက်တယ်။နာနာယိကောနောပန္တိကာယဧကသပနာမင်းကြီးစိတ်တံ။ဗာဏိဘဂဝါဘုန်းတော်ကြီးတော်မူသောအိုမြတ်စွာဘုရား။မယံတိတော်တည်းနာနာယိကာယကိုကာယကတကူစီတကူစီဖြစ်ကြပင်မယ်လို့ဧကသပနာမင်းကြီးစိတ်တံစိတ်တွေကတော့ဘယ်လိုလဲလဲသစိတ်သေးပါဗျာအဲ့ဒါကိုဘာလို့ခေါ်တယ်လဲနာနာကာယဧကစိတ်တာဘာလို့ခေါ်အဲ့ဒါကြောင့်ဂောသိင်္ဂသန္တဝန္တဟောဒီဂောသိင်္ဂဥယျာဉ်ကြီးသည်သောပန္နဝန္တจิตီရှိဖြစ်တဲ့ဗာဖြစ်သောလို့ဘဂဝါဘုန်းတော်ချုပ်ပါသိင်္ဂဘုရားရှင်ခေါ်တော်မြတ်ကြီးသည်ဂောသိင်္ဂသာလဝတ္တဂောသိင်္ဂဥယျာဉ်ကြီးကိုသမေတီဝန္နေတီကောင်းသာသွေချီးမွမ်းတော်မူခဲ့ပါပေသတည်းသမေကခောသိင်္ဂဥယျမသရင်သုံးတော်မူကြတဲ့ပထမသရင်သုံးတဲ့ပဋိပန္နပါ3ပါးဒုတိယသရင်သုံးတာကတော့6ပါး
။အဲဒီတော့သမေခန္ဓာကိုစိတ်ဉာဏ်ညီညွတ်ကြကုန်မှာဘောဓိငါဥယျမသရင်းသုံးတဲ့သံဃာတော်တို့ရဲ့ကျင့်ထွန်းကနှလုံးမူရဲ့ကျင့်သုံးနိုင်ရမယ်ဆိုရင်တပောင်းညီညွတ်တဲ့ပုဂ္ဂိုလ်ရဲ့ကျင့်ကြံကြိုးကိုအာထုတ်တဲ့လုံကမမများဟာဒုက္ခချမ်းသာဖို့ပဲလို့သန္တနတ်လို့ဆရာမယားရှင်ကိုယ်တော်မြတ်ကြီးဒီဝါစာကရုဏာရှိရှိဟောပြတော်မူခဲ့ပါပေသတည်းဒုက္ခ၄ပါးသမေကနာတဘောသူခောဘောသင်္ကသုတ်သုတ်ပရိသအချင်းချင်းပြိသာဒီကလေးပြောပြတယ်ဘောသင်္ကဘုရင်မှာသတင်းသုံးကြတဲ့သံဃာတော်တို့ရဲ့ကျင့်ထုံးနှထုံးရှိပါတယ်ပရမသုံးပါးတွင်ကဘာပြောလဲကိုယ်စိတ်စန္ဒတွေအကုန်လုံးကိုတင်းမှမတားနဲ့ကိုယ်လုံးအသည်အသည်လျှော့တာအတုနေလူဘကံမဲ့တည်းရဲ့အကြိုက်အလိုက်အလိုစန္ဒကိုကြည့်ဆွေယူဆောင်ရကြ။နောက်၆ပါးသောကိုယ်တော်တို့ကတော့ဘောဓိငါဥယျကိုကိုယ်စွာရစွာရကနေပြီးတော့ကိုယ်စွာရတတ်တည်တဲ့ဝိုင်းပြီးတော့ဒီဥယျကြီးကိုဘာလို့ရမလဲ။တန်တာဆရာရှင်သာရိပုတ္တရာကဘာနဲ့အလှပြင်မလဲ။ပညာကြီးနော်ရှင်မဂလကတော့ဘာနဲ့အလှပြင်မလဲ။လုံယုံကြီးကပ္ပကြီးပေါ့နော်သူကငကားရည်နဲ့တက်ခိုက်တဲ့နေရာမှာသူရဲ့စွန့်ရသတိနှကားပြဘူးတာရှိတယ်။သူကတကားကြီးသွားတော့တိုက်တာ။ဒါတော့ပဏ္ဏသာတော့သိပြီ။ဘုရားတော်ပြိဿာကြီး။ကေတဘာရဟိစ္စောဒီနဲ့ပြောရှိသွားမယ်။နောက်အရှင်မဂ္ဂတပါးကတော့ပါတယ်လေ။ဒုတင်ဆိုတော့လူလိုပြောရင်အာလောပါတယ်လေ။ချွေချွေတာတာသုံးကြ၊ချွေချွေတာတာစားကြ။ဟုတ်လား။ဒုတင်ကချွေချံချိုးတာ။သောချုပ်ကြံကျွတ်တာနောက်ပါတယ်အနုရုဒ္ဓကဒေဝဆက်ကုသရာဆက်ကြောင်လားတပေါင်းတိပြင်းနေမို့လားကမ္ဘာလုံးဒကမာလုံးကိုမျက်စိအမြင်ကြည်ကြည်ရှိရမြင်တတ်ရနော်နောက်အရှင်ဇေဝတာကပါတယ်လေသံဝေသာတန်ဆိုတာကသမာဓိရဲ့ထုတ်ထိတ်အဲ့ဒါကြောင့်အားလုံးစိတ်ဓာတ်တွေဘာပြရမလဲတည်ငြိမ်ရမယ် stability of the mindအဲ့ဒါဆိုလို့ရှိရင်ပြိသားကြီးကိုသိင်္ဂဥယျာဉ်ဘာဖြစ်ပြီလဲလှပြီတဲ့နော်၆ပါးသိရလားဘုရင်ပြောတာအေးခြေအာနန္ဒပါအဲဟုတ်ကဲ့ကျေးဇူးတင်ပါခြေအာနန္ဒကပါတယ်တိမိတကသရလို့ပြောမယ်စာဘယ်လိုပြောမလဲအဟုတ်တုတ္တရှိတယ်ဒီတယ်လီဗီရှင်းကြီးနဲ့ဒီလက်နေဆက်ဘယ်လိုလုပ်ရပါမလဲဆိုတဲ့လူမျိုးတွေပြန်နေရင်ဘယ်တော့မှပုံပြတုတ်တဲ့ခြင်းမဖြစ်နိုင်ဘုသူတာမြားရမယ်မြင်တတ်မယ်ကြားရမယ်ကမ္ဘာမှာအသိစံပေါ်တယ်ဘာပေါ်တယ်သိပြီးသားဖြစ်နောက်ကနေရဘုသူတာအဲဒီရှောင်ပြောနေတာဘဲစုံတန်တာဆင်ပြီးတော့ဘောဥယျလှမလားလို့မင်းရင်လူပြင်းနေကြီးဖြစ်နေရင်မလှသေးဘူးလေသာသနာကင်းဝတဲ့ဆွေယုံမာရီမကုန်မချင်းငါတင်မလင်းကိုမဖြစ်ဘူးဆိုတဲ့ဆွဲလုံးလာကောင်းတဲ့ဝရိယရှိတယ်ဆွေတန်တဲ့ယောက်ျားမိန်းမတွေနဲ့တန်သာဆင်မအလုံးလုံးတဲ့လူတွေနဲ့တန်သာဆင်မဒီဥယျာဉ်ဘာဖြစ်မှာလဲ။လမ်းပဲ။အဲ့ဒါပါတယ်လေ။သမေကာနံတဘောသုခော။ဟုတ်လား။ gain အလုံး။ဘောဓိကဥယျာဉ်ကပေးတဲ့ကျင့်သုံးများကိုကျင့်သုံးနိုင်ကြပြီးတော့ဒုက္ခ၄ပါးဘုရားတော်ပြိဿကြီးလက်ကင်မိမိခံစားနိုင်ကြပါသည်ဆိုတာအလုံးကိုတိုက်တွန်းသွားပြီးတော့ဒီကောင်ချုပ်ပါပြီ။ဒုဒ္ဒသန္တာတွေအလုံးအမြတ်ဝေကြရအောင်ဘုရားတန်ပေးတာလိုက်ရဆိုလိုက်ကြ။ဣဒံမေပုညံဣဒံမေပုညံဘောရိညာဏတ္တဘောရိညာဏတ္တပစ္စယောဟောတုရှင်ဗျာဗျာတိတော်တို့ဤဓမ္မဒါနဓမ္မပူဇာဓမ္မသဝနဓမ္မဒေသနာဓမ္မအာယုဒါနဤကောင်းမှုသည်ဘောရိညာဏ်ဤအထာဝပါဖြစ်ပါစေတည်းဒီကောင်းမှုဘုရားဖို့ကို31ပုံရှင်လီကောင်းသောနတ်လူပြမတ်တော်အပေါင်းတို့အား
ညီအမြတ်ဝေင့ပါကောင်းဤတော်တော်များစွာဘဒ္ဒဝါတို့သည်ဤကောင်းမှုအဖို့ကိုကျာသိကြ၍အမြရ၍ဝမ်းသာကြသည်ချမ်းသာကြသည်ဖြစ်ပါစေသောအမြရှိတဲ့အလူငွေစုစုပေါင်းဟာလူငွေချက်သိန်း130လူငွေချက်သိန်းပေါင်း130 7,200ဖြစ်ပါတယ်အားလုံးကျွန်တော်တို့ဝမ်းမြောက်ဝမ်းသာသာဓုအနုမောဒနာခေါ်ဆိုကြရန်ဖြစ်ပါတယ်ခင်ဗျာတရားနာပရိသတ်များမှဒီလိုဒိဋ္ဌံဖြင့်ဒိဋ္ဌံပြုနိုင်ပါရန်အတွက်ဆရာတော်ဘုရားကြီးမှအဆောင်ရွက်ပေးတော်မူပါရန်လူသေးလေးနဲ့ဆိုလျှောက်ထားပါတယ်ဗျာ။ဒီလိုဒိဋ္ဌံဘုန်းကြီးဆိုပေးလိုက်မယ်တစ်ခေါက်ပါပဲ။အလုံးလိုက်ဆိုလိုက်ကြ။ငါတို့ဖြည့်ရငါတို့ဖြည့်ရဒီလောကဝေဒီလောကဝေဘဝသမိုင်းဘဝသမိုင်းမယိုင်စီယံမယိုင်စီယံသိမ္မမချသိမ္မမချမာနမပါမာနမပါဒုစရာဖြင့်ဒုစရာဖြင့်ဒုသာဝနာဒုသာဝနာဒုမိရာကိုဒုမိရာကိုကာယစင်မှုကာယစင်မှုလုံးလာပြုဟံလုံးလာပြုဟံဘာသာသနာ့စီရန်တိတု၃ချိန်လွတ်စွာဆုတောင်း၍ဓမ္မသဘင်ခန္ဓာကိုလုံသိမ့်ပြီးတော်မူကြရာဖြစ်ပါれဗျာ။ဘုရားသာသနာ့စီရန်တိတု၃ချိန်လွတ်စွာဆုတောင်း၍